ောင်းတောင်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးလေယာဉ်မြေငင်းပွားမှုဖြစ်စဉ်မှာတနက်ကြီးတန်းထိမှန်ပြီးတည်ဆုံခဲ့တဲ့ဒေသခံတောင်သူဒေါခင်ဝင်းတည်ဆုံတဲ့၄နှစ်ပြည့်အခမ်းအနားအဖြစ်ဒီဇင်ဘာလ22ရက်နေ့ကမိုးချိုးပြင်ကျေးရွာမှာရှိတဲ့ဒေါခင်ဝင်းနေမှာတန်ဃာတော်တွေကိုစွန့်ကပ်လှူဒါန်းမှုပြုလုပ်ခဲ့ပါတယ်။၁၂လပိုင်းရောက်တိုင်းရောက်တိုင်းကျမတို့ဒေသခံတွေကဒေါခင်ဝင်းအတွက်ကိုဝမ်းနဲ့ပြီးကြေကွဲရပါတယ်။ဒါကြောင့်မို့လို့ကျမတို့ဒီနှစ်စဉ်နှစ်တိုင်းဒေါခင်ဝင်းတည်ဆုံတဲ့နေ့ကစပြီးတော့ဒီနေ့ချိန်ထိပဲဟိုသူ့ရဲ့ဒီအုပ်ကူကိုမှလည်းစုတောင်းတယ်။တန်ဃာတော်တွေကိုလည်းစွန့်ကပ်တယ်။ကျမတို့သူ့သွားလေရကိုပေါ့ဘလို့ပြမလို့နိဗ္ဗာန်ကောင်းတဲ့စီရောက်ပါစေလို့ကျမတို့တော့စုတောင်းပေးကြပါတယ်။ဒါပြင်ဩဂုတ်လ18ရက်နေ့ကနိုင်ငံတော်သမ္မတမုံရမျိုးကိုလာရောက်စဉ်ဒေါခင်ဝင်းရဲ့မိသားစုတွေပါဝင်ဒေသခံတောင်သူတွေစုပေါင်းလက်မှတ်ရေးထိုးပြီးဒေါခင်ဝင်းတည်ဆုံမှုနဲ့ပတ်သက်ပြီးပြန်လည်စစ်ဆေးအရေးယူဆောင်ရွက်ပေးဖို့တိုင်ကြားစာကိုပေးပို့ခဲ့ပါတယ်။ကျမတို့ဒီလော့ဒ်ဒေါင်းဒေသခံများအနေပြီးတော့ဒါမှခွန်ဝင်းဝန်ပောင်းကြီးမီစီမံကိန်းအကြောင်းမူတနက်ထဏကြောင့်တည်ဆုံပါတယ်ဆိုပြီးတော့ကျမတို့ဒီ30တဲ့မိုးချိုးပြန်နေမှာဒီဒေသခံတွေကုန်လုံးနေဝိုင်းပြီးတော့ဒေတာဟုတ်ပါတယ်ဆိုရဲအကြောင်းကိုလက်မှတ်ပြီးထိုးပြီးတော့တမတားကြီးစာကိုပြန်ပြီးတင်လိုက်ပါတယ်။ဒီဥွေထွန်ရဲမှုရက်နေတူကိုတိုင်တင်ပေးလိုက်မယ်လို့ပြောတာပေါ့ရှင်ကျမတို့ကိုတိုင်တင်တာဥွေထွန်နဲ့ရဲမှုရက်နေတင်ပေးလိုက်မယ်လို့ပြောပါတယ်သူရဲမှုရက်နေခုချိန်ထိဒီခုနှစ်ရှစ်လပိုင်းဆိုတော့ကျမတို့ကိုလာပဲအနေစက်တမတားကြီးဝင်းဥနေတယ်တမတားကြီးဒီစီနဲ့ခါမှာခုနှစ်လပိုင်းကိုစလင်းကြီးရဲစခန်းမှာနေမှာပြန်ပြီးတော့ပြည်သူရဲ့တန်ကိုပြန်ပြီးစစ်ဆေးတယ်ခုဒီ၁၂လပိုင်းမှာဆိုတော့ဒါကကျမတို့အမ၄နှစ်မြောက်ပြည့်သွားပြီပေါ့နော်ခုချိန်ထိအမှုမှန်ကိုဖော်ထုတ်မပေးရသေးဘူးဆလဘီညမဖြစ်သူဒေါခင်မာအေးကဒေါခင်ဝင်းတည်ဆုံမှုနဲ့ပတ်သက်ပြီးတရားလိုပြုလုပ်တာဆလင်းကြီးရဲစခန်းမှာအမှုဖွင့်တိုင်ကြားခဲ့ပေမဲ့အခုချိန်ထိအရေးယူနိုင်မှုမရှိသေးတာဖြစ်ပါတယ်။အဲဒါကြောင့်ဒေါခင်ဝင်းတည်ဆုံမှုနဲ့ပတ်သက်ပြီးအမှုမှန်ဖော်ထုတ်ပေးဖို့မိသားစုဝင်တွေနဲ့ဒေသခံတောင်သူတွေကဆက်လက်တောင်းဆိုသွားမှာဖြစ်တယ်လို့ပြောပါတယ်။ငါတို့ဆလင်းတို့ကသူတို့ကိုယ်တိုင်ပြစ်တတ်သွားတာဒေါခင်ဝင်းကလည်းသူ့လေယာဉ်မြေသူမှသွားပြီးတော့ခြံစည်းရိုးတွေမတရားတိမ့်ပိုက်ပြီးခတ်တဲ့အတွက်ကြောင့်မို့သွားပြီးတော့လေယာဉ်မြေကိုတွားပြီးတော့သူ့လေယာဉ်မြေမပါပါလေးကြည့်တဲ့အခါလေးတော့မှကျွန်တော်တို့တောင်သူသမားတွေကလေယာဉ်မြေကိုလေယာဉ်မြေကိုမှတွားပြီးတော့ထိန်းသိမ်းဝင်စောင်းရှောင်းဖွင့်မှမရှိဘူးလားဥပဒေကိုလည်းကျွန်တော်တို့ကမေးချင်ပါတယ်2014ခုနှစ်ဒီဇင်ဘာလ22ရက်နေ့ကလက်ပန်းတောင်ကျင်းနီစီမံကိန်းမှာတိမ့်စီထားတဲ့လေယာဉ်မြေတွေကိုဝမ်ပောင်ကုမ္ပဏီဘက်ကလာရောက်ခြံစည်းရိုးခတ်ရာကနေဒေသခံတွေနဲ့ကုမ္ပဏီလုံခြုံရေးရဲတပ်ဖွဲ့ဝင်တွေကြားပြိပကဖြစ်ပွားရမှာဒေါခင်ဝင်းဟာတနက်ကြီးတန်းထိမှန်တည်ဆုံခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ